ဒုတိယအကြိမ်ပြည်တော်စုလွှတ်တော်16ကြိမ်မြောက်ပုံမှန်အစည်းအဝေးကိုမေလ16ရက်မှာကျင်းပမှာဖြစ်တယ်လို့ပြည်တော်စုလွှတ်တော်ရုံးကအေပြီလ26ရက်မှာကြေညာခဲ့ပါတယ်။အဆိုပါလွှတ်တော်အစည်းအဝေးမှာဖြည့်စွက်ဘတ်ဂျက်ကိစ္စနဲ့ကိုဗစ် မန္တလေးတိုင်းဒေသကြီးအောင်မြေသားဆန်မေဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်များစစ်စစ်ရေးကော်မတီဥက္ကဋ္ဌမန္တလေးတိုင်းဒေသကြီးအောင်မြေသားဆန်မေဆန္ဒနယ်မှာပြည်သူ့လွှတ်တော်ကိုယ်စားလှယ်ထောက်ထားလာမှုကပြောကြားပါတယ်။အဓိကတော့ကျွန်တော်ဒီဟိုပြည်တော်စုလွှတ်တော်မှာဆုံးဖြတ်မယ့်ကိစ္စလေးရှိပါတယ်။အဲ့ဒါတော့ဖြည့်စွက်ဘတ်ဂျက်နဲ့ပတ်သက်ပြီးတော့ဒါဆရာတို့
ဖို့ရထားခဲ့ပေမဲ့လည်း COVID-19 ရောဂါကြောင့်မူလသမတ်ရက်မှာမကျင်းပနိုင်ခဲ့ပေမေလ16ရက်မှာပြန်လည်ကျင်းပဖြစ်ဖို့ပြည်ထောင်စုလွှတ်တော်ယုံကကြေညာခဲ့ခြင်းဖြစ်ပါတယ်။ဆရာတို့ကလွှတ်တော်ကျင်းပတော့မယ်ဆိုလို့ရှိရင်လွှတ်တော်ကျင်းပရေးဘုံကောင်းပြီးဆိုတာရှိပါတယ်။ဟုတ်ကဲ့။ဦးထိုင်ကလည်းအားလုံးပါဝင်တော့အဲ့တော့ဒါရင်းပါဝင်ဒီထိုင်ကအားလုံးပါဝင်တော့လွှတ်တော်ကျင်းပရေးဘုံကောင်းပြီးရှိပါတယ်။အဲ့ဒီဘုံကောင်းပြီးအောက်မှာလုံလန်းကောင်းပြီးခုနှစ်ခုရှိပါတယ်။ဟုတ်ကဲ့ဒီလိုမျိုးပေါ်ဒီမှာကျမရေးကောင်းဒီနောက်ပြီးတော့လင်းရေးကောင်းဒီခီးပါလာရေးကောင်းဒီနောက်ပြီးတော့ပြန်ကြားရေးပါညာပေါ့အားလုံးကလင်းရန်ကောင်းဒီခုနှစ်ခုရှိပါပြီအားလုံးဟာဒီနေ့ကိုဗစ် -19 မှာကျမရေးဦးဌာနကညွှန်ကြားချက်များနဲ့အညီပဲကျင်းပမှာဖြစ်ပါတယ်ပြန်လည်ကျင်းပမယ်လွှတ်တော်အစည်းအဝေးကာလမှာကိုဗစ် -19 ရောဂါနဲ့ပတ်သက်ပြီးကျမရေးနဲ့အကစားဝင်ကြီးဌာနရဲ့ညွှန်ကြားချက်တွေနဲ့အညီဆောင်ရွက်သွားမှာဖြစ်ကြောင်းဒေါက်တာလှမှုကပြောပါရယ်ပြီးခဲ့တဲ့15ချိန်မြောက်လွှတ်တော်အစည်းအဝေးများဟာမလ26ရက်ကကျင်းပပြီးစီးခဲ့ခြင်းဖြစ်ပြီးအစည်းအဝေးကာလအတွင်းဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလွှတ်တော်တွင်ဆွေးနွေးမှုများမဲခွဲဆုံးဖြတ်မှုတွေကိုပြုလုပ်ခဲ့သလိုချင်းငွေရယူရေးကိစ္စရပ်တွေကိုအတည်ပြုတာဥပဒေအကြမ်းများအတည်ပြုတာတွေကိုလည်းဆောင်ရွက်ခဲ့ပါတယ်